ကျူလေးကို surprise တိုက်ချင်နေဆိုရင်ကျူရဲ့ကြိုပြီးပြောထားတာတကယ်အံ့ဩသွားအောင်လုပ်ပေးပါအဲ့လိုမျိုးအံ့ဩသွားအောင်လုပ်နိုင်တဲ့လူကိုဆရာတင်မယ်ကျူပြောထားတယ်ကိုကအယံုံလေးဟိုမသိဘူးတခါကျမသိကြအောင်ဆောင်ပြီးတော့အဲ့လိုနေပေးရတာရှိရသေးလားအဲ့လိုမျိုးအံ့ဩသွားကြအောင်ဆောင်ပေးရတာရှိတယ်ဒါတော့ဘယ်လိုပြောရမလဲဟိုကိုနဲ့အဲ့လိုရှေ့သွားနောက်လိုက်ညီနေရပြီအခုကျအဲ့လိုမဟုတ်တော့ဘူးအရင်လေးလာခြင်းနဲ့အဲပြီးတော့ကိုနဲ့ live ဖတ်မှုရှိတယ်ကိုနဲ့စိတ်ပေါ်တော့တိုက်ဆိုင်မှုအများကြီးရှိတယ်လို့ဟိုပေါ်တော့တတ်မှတ်တော့မှာပဲတွဲခြင်းတော့တယ်ဘာလို့ဆိုတွဲပြီးတော့မှရန်ဖြစ်ရအောင်မငယ်တော့ဘူးလို့ခံစားရတယ်လေနော်မင်္ဂလာပါမအမတ်တရတော့အဲ့နေရတော့လေသူ့လိုပဲပေါ့နော်အရန်ရင်ခုန်တယ်အကြီးကသူ့ကိုမတိစေချင်ဘူးဒီရောက်မှတိသွားစေချင်တယ်အရန်ပျော်ပြီးတော့အဲ့လိုပေါ့နော်သူအဲ့လိုမျိုးမျက်ရည်လဲရွှဲဖြစ်သွားတဲ့အထိကိုဖြစ်စေချင်တယ်ပေါ့နော်အဲ့ဒါလေးတော့အထမြောက်သွားပါတယ်အကြီးကတော့နေမညိုကနေပြီးတော့စီစဉ်တာပေါ့နော်အဲ့ရနေမှတစင်းနန်းနန်းကနေပြီးချူးလေးကိုပြောတယ်ပြောတော့ချူးလေးအဲ့နေရလဲခကြီးရောက်ရောက်ချင်းဖြစ်သွားတယ်နည်းနည်းနောက်ကျသွားတာပေါ့နော်အာခင်းနေရတော့ဆယ်နှစ်တာတခုရှိခဲ့ပြီပေါ့နော် MRT4 ကိုစကြတဲ့အဆိုပါတော့ဟိုနန်းနန်းနဲ့ကြတော့အာ6နှစ်လောက်တော့ရှိပြီပေါ့နော်ဟုတ်အတိကတော့ဂျူလေးတို့ကလေဟိုတကယ်ဟိုညီမတွေလို့ပေါ့နော်စကြတဲ့ခင်းနေခေးဆိုလို့ရှိရင်လည်းဘဝတူကြတယ်တယောက်နဲ့တယောက်နဲ့အရန်ယုံကန်ရတယ်ဆိုပြီးတယောက်ကတယောက်အားပေးခဲ့ကြတာပေါ့နော်အဲ့လိုမျိုးဒီဇလန်တွေတခုကိုကက်စတင်ဝင်ရင်တော့မှကိုမပါပဲနဲ့သူပါတယ်ဆိုရင်တော့မှကိုပါတယ်လို့ပြောရှင်ရတယ်သူလည်းအဲ့လိုပဲကိုလည်းအဲ့လိုပဲပေါ့နော်အဲဂျူလေးကတော့လိုပါသေးရဲ့အဝေးလိုပါသေးရဲ့အဲ့ဒါကြောင့်ဝိုင်းနေတောက်ကြတာပေါ့နော်အဲ့ဒါကတော့တူတာပေါ့နော်အကုန်လုံးကအရင်သဘောကျတယ်လေအဲ့လိုမျိုးလေးတောက်ရတာဆိုရခါကျတော့အဲ့ဒါကတော့ဟိုရောက်တော့မှပဲဒါဟို celebrate လုပ်တဲ့အတွက်ပေါ့နော်ဒါပလင်းဖောက်ကြတာပေါ့နော်ဒါတကယ်မတောက်ကြပါဘူးအဲ့ဒီတုန်းကဆိုလေအဲဒါလေးရတစ်ခုပေါ့ပြီးတော့ဟိုကျူးလေးတို့ကြတော့အဲ့ရောက်မှပဲပေါ့နော်ဒါဝစ်စုံနေပါရတော့ဂျိုတင်စီစဉ်နဲ့ပုံစံတွေကဂျိုတင်စဉ်းစားထားတာပေါ့ဒါမှအိုက်တင်နေကြတော့ဟိုရောက်မှမှုပါတယ်လို့ပြောတယ်လို့လုတ်သွားကြတာပေါ့အဲဘောနောဒါတော့အားကြပြီးတော့သူ့အတွက်ဝမ်းသာပီတိဖြစ်နေတယ်တကယ်ချင်းတယောက်အနေနဲ့ပါဝင်ပါပေါ့အာဘောနောဂျူလီယာတော့သူ့ဘဝပေါ့နော်အခုလိုမျိုးဒီစပြီးအောင်မြင်မှုနဲ့အတူတွဲရက်ပြီးပါလာတဲ့ဘောနောဒီနောက်ထပ်မင်္ဂလာရှိတဲ့ဒါဒီမင်္ဂလာပွဲကြီးကနေစပြီးတော့ဘောနောသူ့ဘဝတသက်တာမှာစိတ်ချမ်းသာမှုတွေရောအကောင်းဆုံးသောအရာတွေကိုပိုင်ဆိုင်နိုင်ပါစေသူ့ရဲ့ဘောနောဒီမိသားစုလေးဘဝမှာလည်းဘောနောတားကောင်းယတနာတွေနဲ့ဘောနောအရန်ကလေးချစ်တဲ့အဲခေးတယောက်ကအရန်ကိုမမိဘအတွက်ဘောနောဂုံယူရတဲ့တားကောင်းသမီးကောင်းလေးတွေမွေးပြီးတော့အမြဲတမ်းဘောနောအားကျနေရတဲ့မိသားစုဘဝလေးရရှိပါစေလို့တငယ်ချင်းတွေကဒုတိယမိသားစုပါပဲဘောနော်တငယ်ချင်းတွေကဟိုပြောရလို့ရှိရင်ဂျူးလေးတငယ်ချင်းတွေတော်တော်များများအမြဲတမ်း close ဖြစ်ပြီးတော့တွေ့နေရရှားပါတယ်ကိုအလုံးနဲ့ကိုနယ်ကို series နဲ့ကိုဘောနော်ဒါပေမဲ့အမြဲတမ်းပြန်တွေ့တဲ့အချိန်မှာဘယ်တော့မှမပြောင်းလဲတဲ့ချစ်ချင်းမေတ္တာရင်းနဲ့ဘောနော်ပြန်တွေ့ရတာအဲ့ဒါဘလောက်ပဲနှစ်တေကြာကြာဒီတိုင်းပါပဲဟုတ်သူတို့ကဒုတိယမိသားစုပါဟုတ်အဲဂျူးလေးကို surprise တိုက်ဖို့ကနည်းနည်းရလွယ်ကူနဲ့တော့မရဘူးဂျူးလေးအရန်ဟိုလေအဲ့လိုလေမသိဘူးအရန်ကြိုသိတယ်ဘောနော်အဲ့လိုမျိုးဆိုလေဂျူးလေးကို surprise တိုက်ချင်နေဆိုရင်ကျူရဲ့ကြိုပြီးပြောထားတာတကယ်အံ့ဩသွားအောင်လုပ်ပေးပါအဲ့အလိုမျိုးအံ့ဩသွားအောင်လုပ်နိုင်တဲ့လူကိုဆရာတင်မယ်ကျူပြောထားတယ်ကိုကအယံုံလေးဟိုမသိဘူးတခါကျမသိကြအောင်ဆောင်ပြီးတော့အဲ့လိုနေပေးရတာရှိရသေးလားအဲ့လိုမျိုးအံ့ဩသွားကြအောင်ဆောင်ပေးရတာရှိတယ်သူတို့ပြောအောင်ပေါ့နော်ကိုကကြိုသိတာများတယ်အဲ့တော့တကယ်လို့ surprise တိုက်ချင်တဲ့သူများရှိမယ်ဆိုရင်လုံးဝအရေးမကြအောင်ပုံပုံပြီနဲ့တိုက်ကြပါလို့ပဲပြောချင်ပါတယ်။အဲ့တုန်းကအချစ်ကလည်းအချစ်ပေါ့။ဒီလိုပဲအဲ့တုန်းကတော့ဟိုဘောနော်ဒီစဉ်းစားတာတွေးတောတာတွေကတော့တိတ်တော့မရှိဘူးဘောနော်ချင်းချစ်ပစ်လိုက်မယ်ဘောနော်။ဟိုပြီးရှိရင်ချစ်ရင်းနဲ့မှညှိယူကြမယ်လို့ပါလို့အဲ့လိုအတွေးမျိုးပေါ့။အခုကျအဲ့လိုမဟုတ်တော့ဘူး။အရင်လေးလာခြင်းနဲ့အဲပြီးတော့ကိုနဲ့ live ဖတ်မှုရှိတယ်ကိုနဲ့စိတ်ပေါ့နော်တိုက်ဆိုင်မှုအများကြီးရှိတယ်လို့ဟိုဘောနော်တတ်မှတ်တော့မှပဲတွဲခြင်းတော့တယ်။ဘာလို့ဆိုတွဲပြီးတော့မှရန်ဖြစ်ရအောင်မငယ်တော့ဘူးလို့ခံစားရတယ်လေနော်။အရင်တော့ကတော့ရန်ဖြစ်ရတာပြောစရာပေါ့။အခုကျရန်ဖြစ်ရပြောစရာမဟုတ်တော့ကို့မှာလှုပ်ရှားရရန်များတယ်။အဲ့တော့ရန်မဖြစ်ဘဲနဲ့အစဉ်ပြေးခြင်းနဲ့ပေါ့နော်။အဲ့တော့စဉ်းစားတာပိုများသွားတာပေါ့။အဲတယောက်တစ်လှည့်ပေါ့နော်။ဒီခါလေးကျတော့ကိုခလေးလှုပ်ခြင်းတဲ့အခါမျိုးကျတော့လေကိုမတိတာမတက်တာအဲ့လိုအရာတွေကိုလွှမ်းမိုးပြီးတော့ပေါ့နော်။ဥဆောင်တဲ့လူမျိုးလူချင်းတာပေါ့နော်။အမြဲတမ်းကြီးပဲဆရာလှုပ်တာတော့မခံချင်ဘူး။ဒါတော့ဘယ်လိုပြောရမလဲဟိုကိုနဲ့အဲ့လိုရှေ့သွားနောက်လိုက်ညီနေရပြီဒီလေးလည်းတကယ်လို့ဖြစ်လာခဲ့မယ်ဆိုရင်တော့အဲ့လိုစုမျိုးရကျင်တာပေါ့နော်အဲ